အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့မင်းတင်ခါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့မင်းတင်ခါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ရှမ်းဆရာလေးဆရာငယ်ရဲ့နှစ်ခုနဲ့သားသမီးများအတွက်2023ခုနှစ်6လပိုင်းဇွန်လအတွက်တလတာဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးကိုနားမသိမီမှာကျွန်တော်ရဲ့မင်းတင်ခါ channel ကို subscribe မနေရသေးဘူးဆိုရင် subscribe လည်းနေပြီးအားပေးသွားကြပါလိုက်ရန် share လေးလည်းလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးသောချင်းမိတ်ဆွေချစ်ပရန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျမ်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်ရဲ့မင်းတင်ကား channel ကနေစုမုံကောင်းတောင်းပန်လိုက်ပါတယ်ခင်ဗျာကဲဒီဆက်လက်ပြီးတော့ရှမ်းဆရာလေးဆရာငယ်ရဲ့တလတာဘေးရင်ဟောစဉ်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါအောင်ခင်ဗျာပါဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဒါကစနေပါကဲစနေသားသမီးတွေ2023ဇွန်လအတွင်းမှာစနေသားသမီးတွေရဲ့စိတ်ထဲမှာစနေသားသမီးတွေရဲ့စိတ်ထဲမှာဖြစ်ရှင်တဲ့အရာနှစ်ခွဖြစ်နေတတ်တယ်။ဒါကိုလည်းဖြစ်ရှင်နေဟိုဟာကိုလည်းလှုပ်ရှင်နေဒါကိုလည်းစတင်ရှင်နေဟိုဟာကိုလည်းဆုံးသက်ရှင်နေဒီလိုမျိုးလေးတွေဆုံးဖြတ်ရနှစ်ခွဖြစ်နေပြီဘယ်အရာကိုဆုံးဖြတ်ရွေးချယ်ရမှမသိဖြစ်နေတော့ဘယ်အရာကိုလှုပ်ရင်ကောင်းမလဲလို့အတွေးခေါ်အဖြေချနေတော့သူမျိုးတွေဖြစ်တယ်။ပြီးတော့ဒါလေးကိုလှုပ်ရင်လည်းဟိုဟာလေးကထင်ငေါ်သွားမှာမျိုးကိုစိုးရိမ်ပူပန်ပြီးတော့ကြိုပြီးတော့ဆုံးဖြတ်ရခံနေတော့ကာလဖြစ်တယ်။ဥပမာရည်စားဆိုရင်တော့နှစ်ယောက်တည်းကဘယ်တယောက်ရွေးရမလဲတဲ့။အလုပ်ဆိုရင်တော့ဒီလုံးနဲ့ဟိုလုံးပဲအလုပ်ကိုလုပ်ရင်ကောင်းမလဲခကြီးဆိုရင်တော့တောင်ကိုသွားမလားမြောက်ကိုသွားမလားဆိုပြီးတော့ဆုံးဖြတ်ချက်တွေမရေမသားကြာမသေးချာတော့ကာလတစ်ခုကိုစိတ်တည်ဖြစ်ပေါ်ပေါပေါက်နေတော့ကာလဖြစ်ပါတယ်ခင်ဗျာထို့အပြင်စနေသားသမီးတွေဟာကျန်းမာရေးနဲ့ပတ်သက်လာတဲ့အခါမှာအတွေးလွန်နေတာမျိုးလေးတွေဖြစ်တတ်လို့ခေါင်းမူခေါင်းကိုက်တာမျိုးလေးတွေဖြစ်နေတတ်ပါတယ်အထူးသဖြင့်အတွေးလွန်နေတတ်ပါတယ်အဆက်ဆက်ရရအတွေးနဲ့ပတ်သက်လာရင်ဟလာအတွေးလွန်ပြီးတော့ခေါင်းမူခေါင်းကိုက်လေးတွေဖြစ်နေတတ်ပါတယ်ဒါအပြင်နောက်တစ်ခုအနေနဲ့စနေသားသမီးတွေဟာမိမိတို့အနေနဲ့မိမိတို့ရဲ့ဦးကောင်းနဲ့ပတ်သက်တာမျိုးအာယုံကျောင်းနဲ့ပတ်သက်တာမျိုးမျက်စိမျက်လုံးနဲ့ပတ်သက်တာမျိုးလေးတွေကျမ်းမာရေးနည်းနည်းလေးဘေးယူဆိုင်ပေးပါခေါင်းကိုက်တာမျိုးတော်တော်ဆွဆွဝဝတော့မရှိပါဘူးပေါ့ထို့ပြင်အရာရာကိုအတွေးလွန်နေတာလေးတခုတုံဆိုင်နေတာလေးတခုကိုလျှော့ပေးပါအလုံးနဲ့ပတ်သက်ရင်အလုံးမှာနားလည်မှုနည်းငယ်လွဲနေတတ်ပါတယ်အပြိုင်ဆိုင်လေးတွေအတိုက်အခိုက်လေးတွေနည်းနည်းလေးကြုံနေရတတ်ပါတယ်ကိုကတစ်ဖက်သူကတစ်ဖက်နှစ်ဖက်ဖြစ်နေရတာမျိုးလေးတွေလုပ်ငန်းအလုပ်ယာရုလုပ်ငန်းတူတွေအတိုက်အခိုက်လေးတွေကြောင့်နည်းနည်းလေးစိတ်ညစ်ရတာမျိုးလေးတွေအနေငယ်လေးတွေကြုံတွေ့နေရတတ်ပါတယ်တို့အပြင်အပေါင်းအသင်းမိတ်ဆွေတွေစိတ်ဒုက္ခပေးတတ်ပါတယ်အပေါင်းအသင်းမိတ်ဆွေတွေလူယုံမလွယ်ပါနဲ့လူယုံဒုက္ခပေးတတ်ပါတယ်ဟောတစ်ဖက်ကတော့ပြုံးပြီးတစ်ဖက်ကတော့မဲ့ပြတတ်တော့သူမျိုးတွေဟောမင်းသားကောင်းစောင့်ထားတော့ဘလူးတွေနဲ့ကြုံရတတ်တဲ့အတွက်အပေါင်းအသင်းမိတ်ဆွေတွေနှစ်ပတ်သက်ရင်နည်းနည်းလေးစိုးရိမ်စရာပါပဲထို့အတူလုပ်ငန်းအလုပ်ကိစ္စဖြစ်ရှင်တဲ့ကိစ္စအိမ်တွင်းရေးကိစ္စတွေကိုစနေသားသမီးတွေနဲ့မိတ်ဆွေအပေါင်းအသင်းတွေကိုတတိထားပါခွင့်မပြောပါနဲ့မိမိရဲ့အားနည်းချက်အဖြစ်ရှာနေခံရတတ်ပါတယ်ပြီးတဲ့အခါစနေသားသမီးတွေအနေနဲ့လက်ရှိကာလအတွင်းမှာငွေကြေးနဲ့ပတ်သက်ရင်အရာရာဥစည်းဥဆောင်လုပ်ပါလုံးတလောက်ဝင်မဲ့ကာလဖြစ်ပြီးတော့ငွေကြေးနဲ့ပတ်သက်ရင်မိမိစွမ်းဆောင်နိုင်တလောက်အကျိုးပေးပါမယ်သို့တော့တစ်ဖက်မှာလည်းအပေါင်းအသင်းကိစ္စအလောင်းမစားအပြောအပမိသားစုအိမ်တွင်းရေးကိစ္စတွေကြောင့်ငွေကြေးအကုန်ကြားများရတတ်ပါတယ်သို့တော့အာမခံလုပ်ငန်းတွေလုံးဝဆင်ခြင်ပေးပါအာမခံလုပ်ငန်းတွေညံ့ပါတယ်အိုးအိမ်ရှံမေအမွေကိစ္စတွေအမှုကိစ္စတွေဟောဦးစီးဦးဆောင်လုံးမှုတွေအများနဲ့ပတ်သက်တာတွေဆိုရှယ်မီဒီယာတွေအပေါင်းအသင်းမိတ်ဆွေတွေကိုခေါင်းခံပြီးမကူညီပါနဲ့ခေါင်းကိုက်ရတတ်ပါတယ်ဟောကိုယ်အနေနဲ့အပူတုပ်တွေရောက်လာတတ်ပါတယ်ဒါအပြင်မပြင်းစင်မလှခြင်းမရှဲသခြင်းလောက်အောင်ကိုအတွေးလွန်နေတတ်ပါတယ်အဲဆိုတော့မပြင်းစင်မလှခြင်းမရှဲသခြင်းမလိမ့်ခြင်းမစင်ခြင်းတော့ကာလမျိုးလဲရှိနေတတ်တော့ကာလစိတ်အရှင်တွေဖြစ်ပေါ်နေတတ်ပါတယ်အိမ်တွင်းရေးတွေကိုအလိုလိုနေရင်စိတ်ကူနေတာမျိုးအတွေးလွန်ပြားများနေတတ်တာမျိုးလေးတွေကြုံရတတ်ပါတယ်လုပ်ငန်းကိုင်ငန်းနဲ့ပတ်သက်ရင်အလုပ်အပြိုင်ဆိုင်လေးတွေအတိုက်တွန်းလေးတွေကြုံရတတ်ပါတယ်ကိုယ်ပိုင်လုပ်ငန်းလုပ်နေတဲ့သူတွေအနေနဲ့တကယ်ဒုက္ခပေးကြတယ်ဆရာကြီးဆူဆော်ရီပါခင်ဗျာစိတ်မကောင်းပါဘူးဆိုတော့လုပ်ငန်းကိုင်ငန်းကိုပိုင်လုပ်ငန်းလုပ်နေတဲ့မိတ်ဆွေတွေအနေနဲ့အပေါင်းအသင်းမိတ်ဆွေတွေကိုယုံကြည်လွန်ပြီးတော့လှုပ်ခိုင်းတာမျိုးလူယုံတတ်ရင်ဒေတတ်ပါတယ်ဒါလေးတခုလည်းဆရာကတတ်ပြောတယ်နောက်ကျောကိုဒါနဲ့ထိုးတတ်ပါတယ်လို့ပဲပြောရမလားဆရာကပြောလိုက်ရင်လည်းအင့်ကနေနံပေးပိတ်ကလေးနဲ့နံပေးပြစ်လိုက်တယ်လို့ပြောတတ်တော့ဆိုတော့ကောင်းပြီနောက်တစ်ခုကစနေသားသမီးတွေအနေနဲ့အမွေကိစ္စအမှုကိစ္စဦးအိမ်ရှံမီကိစ္စတွေနဲ့ပတ်သက်လို့ညံ့ပါတယ်ဒီကာလဟာအပေါင်းအသင်းမိတ်ဆွေအပြောအပအလောင်းကစားတွေနဲ့ပတ်သက်ရင်ဒိဋ္ဌာညံ့ပါတယ်ဒါအပြင်အပေါင်းအသင်းမိတ်ဆွေဟောင်းနေဒုက္ခပေးတတ်ပါတယ်အလှပါအလှကုန်ပစ္စည်းတွေအမှုပညာရှင်စနေသားသမီးတွေအနေနဲ့အတိုက်အခိုက်အပြိုင်ဆိုင်လေးတွေပေါ်လာတတ်ပါတယ်ထို့အပြင်စနေသားသမီးတွေအနေနဲ့ယာရုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ရင်ယာရုတိုးတတ်ပါတယ်ဟောယာရုတိုးသွားတာကိုတော့တိုးပြီးသွားရင်တော့အပြိုင်ဆိုင်လေးတွေဟောတိုးပြီးသွားရင်တော့ဟိုတပုတ်လေးလွင်ပြောခံရတတ်တဲ့အတွက်တောင်းခံအမှာရောမှာဘာကုန်မကယူမဆိုင်ပါနဲ့လုပ်ပါကိုယ်ပိုင်လုပ်ငန်းလုပ်ရင်တော့အကောင်းဆုံးပါပဲစက်ပစ္စည်းကိုယ်ပိုင်လုပ်ငန်းစားတော့ကိုယ်လုပ်ငန်းစံစီစေးစားအင်္ဂါနန္ဒရာလို့အဆက်ရှိတဲ့ကိုယ်ပိုင်လုပ်ငန်းဆိုဘာကိုမဆိုလုပ်လို့ကောင်းတယ်ဆက်သွယ်ရေးလုပ်ငန်းစီးပွားလုပ်ငန်းတန်းတုတ်တဲ့ကခရီးသွားလုပ်ငန်းတွေအကျိုးပေးပါတယ်နိုင်ငံခြားခရီးသွားတွေ passport visa လုပ်ငန်းတွေနဲ့ပတ်သက်ရင်ခြေတူလှုပ်ဆောင်ပါငါကအခက်အခဲပါရင်တော့ကိုယ်ကိုယ်တိုင်ဦးစီးဦးဆောင်လှုပ်ဆောင်ပေးဖို့လိုအပ်ပါတယ်တနည်းအားဖြင့်
အကျိုးပြုစေတာကတော့ညီကိုမောင်နှမတွေရဲ့အကူအညီတွေရရှိတာမျိုးတွေတွေကြုံရတတ်ပါတယ်။သို့သောမိမိရဲ့တပည့်လက်သားသသမီးတွေရဲ့အကြံဉာဏ်အမိနာမခန္ဓာမျိုးတွေအကျိုးပေးပါတယ်။ထင်ပေါ်ကြော်ကြားမှုတွေဂုဏ်တင်အဆိုးနဲ့ဖြစ်စေအကောင်းနဲ့ဖြစ်စေထင်ပေါ်ကြော်ကြားရတတ်ပါတယ်။တို့ရတွင်လုပ်ငန်းကိုင်ငန်းအလုပ်နဲ့ပတ်သက်ရင်မိမိကိုမနာလိုမုန်းထားတပုတ်တွေလွင့်ကြောက်ခါရတတ်ပါတယ်။ကိုကလုပ်ပေးသလားကို့အပေါ်မှာအထင်အမြင်သေးတာမျိုးတွေမိမိရဲ့ငကူကအားနည်းချက်လူမှုရေးကိစ္စတွေကိုဖော်ထုတ်ဖိနှိပ်မဲ့သူတွေနဲ့ကြုံရတတ်တဲ့အတွက်အရာရာကိုလိုတာတဲ့ပုံမှုမဆက်ဆံမကူညီပါနဲ့ပြီးတော့အတွေးလွန်နေပါလိမ့်မယ်ရင်မထဲမှာတိတ်ထားမနေဘူးပဲလိုအပ်ပါတယ်ပြီးတဲ့အခါကိုယ့်ရဲ့အန်ဒီရယ်ဖြစ်စေမဲ့အလုပ်တွေဥပမာတော့ကိုယ်မှာမရှိမဖြစ်လိုအပ်တဲ့ငွေကိုသူ့ကိုရှိပေးလိုက်ပါခါမှာဘယ်နေပေးမယ်ဆိုပြန်ပြောတယ်ပြောလိုက်တဲ့အခါမပေးဘူးတဲ့တာမျိုးတွေကြောင့်ကိုဟာဒုက္ခအကြက်တဲတွေနဲ့ဒီလိုကိစ္စမျိုးတွေကိုဆင်ခြင်ပေးဖို့လိုအပ်ပါတယ်လက်လွန်ထားတဲ့ငွေကြီးတွေကိုပြန်လဲတောင်းဆိုလုပ်ကင်လို့ကောင်းပါတယ်ပြီးတဲ့အခါလင်ယောက်ျားအဖေသူ့မဟုတ်လုံငန်းရှင်အကြီးအကဲဇာတ်သမားတဦးတယောက်ကအထင်းမြင်လွဲမှားတာမျိုးလေးတွေခံရတတ်ပါတယ်ဘယူဆိုင်ဆင်ရပေးဖို့လိုအပ်ပါတယ်စက်ပစ္စည်းတွေဝင်လာတတ်ပါတယ်ကားဆိုင်ကယ်စက်ပစ္စည်းငကူကလိုအပ်နေတော့စာချုပ်ဆိုင်ရာစက်ပစ္စည်းဆိုင်ရာလုပ်ငန်းဆိုင်ရာတွေမှာအားလုံးအဆင်ပြေအောင်မြင်တိုးတက်ပြီးတော့အပြောအဆိုအားဆက်နဲ့ပတ်သက်ရင်တော့သူများနဲ့မတူအောင်ကိုဩဇာတိကမှကြီးမားတတ်ပါတယ်ကိုပိုင်ဆိုင်လုပ်ငန်းတွေအကျိုးပေးပါတယ်ပြီးတဲ့အခါခကြီးသွားလုပ်ငန်းတွေအကျိုးပေးပါတယ်တို့ပြူအလှပရေးရာတွေမှာရောင်းနာဝယ်တာဖန်စီပစ္စည်းအလှကုန်ပစ္စည်းတွေနဲ့ပတ်သက်လို့ရောင်းနာဝယ်တာတွေအကျိုးပေးပါတယ်မျက်နှာပွင့်လန်းနိုင်ပါတယ်ကိုရလုပ်ငန်းကိုင်ကနေပတ်တိုင်တိုးချဲလောက်ကင်တင်ပါလေဥပမာဆိုင်ပွင့်တဲ့အခါအွန်လိုင်းမှာဆိုရှယ်မီဒီယာလိုက်လွှင်တဲ့အခါဒီလိုရောင်းတဲ့အခါဒီလိုမျိုးတွေဗဒံများစိန်ရတနာအဆရှိတာတွေအားလုံးအကျိုးပေးပါလေတို့ရမှာဘယူဆိုင်ရမှာအရာရာကိုကိုကိုတိုင်ကဥစည်းဥဆောင်ပြီးရှေ့တူလောက်ဆောင်ရတဲ့အတွက်တော့နည်းနည်းလေးတော့စိတ်ထောင်းကိုကြည်ဖြစ်ရတတ်တာတော့အမှန်ပါပဲထို့အတူပဲလူငယ်တွေရဲ့ရှေ့ရင်းမှာတမီးကြီးစားရရှိနိုင်ပါတယ်တမီးကြီးစားမရရှိမီမခင်မှာဂယူဆိုင်ရမှာကတော့ຢາຢີຟູຊາດີປໍລາຫາລາມືລີ້ຈົ່ງຫັດແຕ່ແດ່ເດີ້ເດີ້ຢູ່ໄຊສິນຈະໄປບໍ່ໂລອັດပါແດ່ອ້າຍນອງປິສິດສັດລັດຈະມິງກະລາປິລົກໂລແດ່ເມິດສວຍຍາປິລົກໂລກ້າວມາແດ່ມິງກະລາຍານແລະສຍາງເງນາຢູ່ແດ່ສູ່ແດ່ຈົ່ງທີ່ຖານລອງຈິນຍາໄປຢາຊິໂນສຍາງເງນາໄປຈິນໄປຊິຍິນຄຸນໂກຕົງຍານິໂກຕົງຍານິຕິດຊາວໄປບາມາສັດໄວ້ມິຍານາຍມາແດ່ໂນສໍອະຕຸດີປအလိမ်မှုတွေကြောင့်အလိမ်ခံရရင်တော့ဆရာတော့အားနာပါတယ်တိုးတော့ဆရာလည်းဘာမှမတန်နိုင်ဘူးเนาะအဲ့ဒါကြောင့်ဆိုတော့ကောင်းပြီဒါအပြင်ခကြီးထွက်ရတတ်ပါတယ်ဆွေမျိုးသားချင်းညီအစ်ကိုမောင်နှမတွေရဲ့အလှူကိစ္စမင်္ဂလာဆောင်ကိစ္စဆေးဆံမင်္ဂလာလက်ထပ်ကိစ္စမျိုးလေးတွေကြောင့်ကောင်းသောမင်္ဂလာဖျားဖျားဒုက္ခအလီလီနဲ့ခကြီးထွက်ရတာမျိုးလေးတွေကြောင့်မျက်နှာပွင့်လန်းရတတ်ပါတယ်ထို့အပြင်အရှိကျူးခံရတတ်ပါတယ်အမြောက်အပြင်ကြိုက်တဲ့ဇနီးတွေအနေနဲ့ကတော့အရှိကျူးခံရတဲ့အခါမှာမိမိတို့အနေနဲ့အမြောက်အပြင်ပေါ်အရှိကျူးပေါ်မှာတာယာနေရင်တော့မကောင်းဘူးပေါ့တိုးတော့မတရားအောင်ကြိုးစားဖို့လိုအပ်ပါတယ်ကားဆိုင်ကယ်ဆက်ပစ္စည်းရွှေငွေမြေဝင်လာတတ်ပါတယ်ကောင်းပါတယ်အိမ်ဆောက်တတ်ပါတယ်အိုးအိမ်ရှမ်းမြေဆောက်လို့လည်းမိတ်ဆွေစနေလေးဝင်ကိုဝင်ဆောက်ကိုဆောက်အောင်ပထမဆက်ပုပ်ကိုဆက်ညီကိုမောင်နှမတွေအကူအညီတွေရရှိနိုင်ပြီးတော့အကျိုးပြုပါတယ်တို့ရမှာလင်ယောက်ျားနဲ့ပတ်သက်ပြီးစိတ်တော့ကရောက်ရတာမျိုးတွေအိမ်နောင်ဘက်ရဲ့ကျမ်းမာရေးညံ့လို့တခုခုစိတ်တော့ကပေးမှုတွေကြောင့်ဆရာအတုထိပ်ပြီးပါပြီလေစိတ်မကောင်းပါဘူးတော်နေနေနော်ဆိုတော့လင်ယောက်ျားနဲ့ပတ်သက်တော့အရာမျိုးလေးတွေကြောင့်နည်းနည်းလေးစိမောလူမဖြစ်ရတတ်ပါလေ။ဟောကိုကအလုပ်ကိုကြိုးစားရင်လျောက်ကြကကန်းလန်ဇနီးမရမိမိအိမ်တော်ဘက်ရဲ့ကန်းလန်တိုင်းမှုလေးတွေကြောက်။နည်းနည်းလေးအိမ်နဲ့ပတ်သက်ရင်ခေါင်းကိုက်ပြီးစိတ်ညစ်ရတာမျိုးလေးတွေကြုံရတတ်ပါလေ။တို့ရတွင်သားသမီးအကျိုးပေးပါလေ။သားသမီးတွေရတာမျိုးတွေကြုံရတတ်ပါလေ။ဖယားဇေဒီပထမဆက်ပုပ်ကိုတူးတွေကိုမတ်တဲ့အခါမှာအကျိုးပေးပါလေ။မိမိစိတ်ထဲမှာဘုံတန်တီးလုံးတန်ဒိုးစီအိုးဘတ်စိုင်းတန်တွေကိုနားထဲမှာခဏခဏကြားရရင်တော့အတိတ်နမိတ်လေးကောက်ပြီးတော့အလှကြီးကြီးလိုအိမ်ဆောက်တာလိုစန္ဒာကြီးကြီးမမအပြေးွားတော့မှဖြစ်တဲ့အတွက်ခွန်အစခွန်အဆုံး lucky number လေးတွေစမ်းပြီးကန်ဆန်းပေးဖို့လိုအပ်ပါလေ။ဒါအပြင်ပုပ်ကိုဆက်ပထမဆက်အစွဲတွေရှိတဲ့အခါမှာတော့မိမိတို့အနေနဲ့တို့ပုပ်ကိုတွေကိုရည်စုပြီးနွားနို့တွေစက်တာမျိုးဖျားကိုလူတာမျိုးလေးတွေဟာလာတို့ပုပ်ကိုတွေကုသိုလ်ရစေရန်အတွက်လူတာမျိုးလေးတွေလှုပ်ပေးပါဒါဆိုရင်မိတ်ဆွေတို့ရဲ့ကံဟာတိုးတက်မှုနဲ့ကောင်းခြင်းတွေရရှိလာဖို့အတေအကြပဲဖြစ်တဲ့အခါဒါပြီးတော့အနက်ရောင်နဲ့စင်စွဲရောင်နှစ်ရောင်ကိုဆင်ကျင်ပေးဖို့လိုအပ်ပါတယ်အကျိုးပေးတဲ့အရောင်တွေအနေနဲ့အစိမ်းရောင်ကြက်သွေးရောင်ငွေရောင်အကျိုးပေးပါတယ်အကျိုးပေးတော့နေသားတွေအနေနဲ့အင်္ဂါတောက်ကြတနေ့လားအကျိုးပြုပါတယ်တမီးကြီးစားအဆက်အသွယ်ပြတ်နေသူတွေပြန်လဲအဆက်အသွယ်ရရှိတတ်ပါတယ်เนาะဟောကိုကရရှိတော့မှလိုချင်တော့ငါတန်းတန်းဆွဲရရှိလာတော့မှစိတ်မရှိတာမျိုးလေးတွေစိတ်မပါတော့တာမျိုးလေးတွေလည်းကြုံအားတက်ပါတယ်အချိန်လုံးခါတော်မီမိုးဖြစ်အောင်ကြိုးစားဖို့လိုအပ်ပါတယ်ထို့အတူပဲနောက်တစ်ခုကဟိုလုပ်ငန်းဆိုင်ရာကိစ္စတွေမှာယင်းဒီပြောဆိုလောက်ကန်ထိတွေ့တဲ့အခါမှာလိုတာထက်ပုံမပြောပါနဲ့အာမနာပါနဲ့ခက်ပြက်ပြက်ပြောပါဟောအခုရှုံမှနောင်ရှင်းအောင်မအခုရှင်းမှနောင်မဟိုချင်းမယ်ဆိုတဲ့အတိုင်းခုရှုံမှနောင်ရှင်းမယ်ဆိုတဲ့အတိုင်းတခါတည်းစိတ်ဆန်အမုန်းကန်ရင်တခါတည်းအမုန်းကန်ပြီးပြောဆိုကြပါဒါပြီးတော့မိမိရဲ့ကိုချင်းတရားကိုစော်ကားယူဆွတ်တော့သူမျိုးတွေအတင်းသေးခံရတဲ့သူမျိုးတွေနဲ့ကြုံရတတ်တဲ့အတွက်တတိထားစင်ကြင်ရန်လိုအပ်ပါတယ်ကောင်းပြီမိသားစုအိမ်တွင်းရဲ့ကိစ္စတွေအများနဲ့ပတ်သက်တာတွေကိုနဲ့မဆိုင်တဲ့အပေါင်းအသင်းမိတ်ဆွေတွေညံ့နေပေါ့ဒါပြီးတော့မိမိကိုအလူကန်တို့အလူကန်ပုဂ္ဂိုလ်တို့ဒီလိုမျိုးလေးတွေကိုဗန်းပြဂျုံတီမှုတက်ဝင်မှုကိုဗန်းပြပြီးအလင်ခံရတတ်တာလေးလည်းဂယူဆိုင်စင်ကြင်ပေးဖို့လိုအပ်ပါတယ်နိုင်ငံခြားခရီးသွား passport visa လုပ်ငန်းပြပခရီးထွက်တဲ့ပတ်တိုင်အကျိုးပေးပါတယ်ပကြီးပခုဗေဒင်ဗေဒသင်တန်းစံကြံ
alam ajo biu awam ni bido tembok jauzamu alam ajo biu awam ni duda siwa me. Ni gua mana mari ye, sonda do, ha, mimi ye mesu di dema, masono bulu tenar ye hari kodara mili tren ni caya tapat de. Taja masa saya ya awam ni duda bi, macam apa ya kayi dua biu, kangkau mu biu seni dah demi ni yasih siwa di caya pesen. Ajo biu dekana garo tongana shaukana, si kana si bar. Ajo mabi seni ya me kana akhirari ni nanti kana, ngah kana. Sebab, tuh, ajo mabe dia aja, kiamat tuh ada aja ha. Ajo mabe kiamat tuh ada naga ro. Aci, miao pa aja ne, tang susu aja deh ha, mesui dua dua, tengok jangan jadi akak keli di bosan ini jauh naik. Dah bi, Allah ba aja, awe sah aja ni pada ni, panci bisi Allah gong ni pada ni, sejauh macam ramu, cuy we bi miao macam apa, yang mau dua akak keli di bola ramu di, jauh ada ba. Tu ya bi, mesui dua ni ne, lagi kalau macam senjeng bi ame, yang ni ne suin lo, apa yang ame cuy wajah. Najang gua senjir bibu, lupa apa ni? Biar kah? Tanah gua ni datami, jahu datami, bodhu datami, dengan dua panjang damu ni, puni masak dengan damu ni, kanya si naik mana? Lari masak liyan esang ayam, dina ya hat ronya si dia seni datami dua dilaman, ronya si dia dua, ayah ayah tadi tapi musang ya yang lupa pasang siaga telau, biar jalur. Asas ayah ayah, awam senjir senjir, mimi ya ibu ma, laban uma, akan ban uma, ayam ma mahu no, laban uma, nasi ban, kena pun bahang sibir, nasi ban kena pun tua wa, tua biro. Asal saja ya, nasi bang kena buang ya. Bina mah, mungkin ada yang mungkin boleh sepiang berpiang bila. Tapi soalnya awam yang jenis itu dah jenis yasih siwa lain macam ya. Biro, baca ni yo, seni dua, seni dua baca ni yo. Hala, dah bi. Asal saja ya, awam yang itu dah SMP saya alu ngah seni dah tapi mesui ni. Ani ni, lu yang mungkin musang juga dah mah, mesua piama, mesua piama. Kau nyembang tu mahu. Tapi lah nampak dia jangan i kakak, kakak ngah. Kaji kau kan? Kaji ngah? Dia ke jalan ikut aku kau bini ayi tuh ikhaya ni mana? Di kain ni deh. Oh, lubi lor tak kuku ni deh. Lusi alu kau ni deh. Jangan ye, banyak alu. Hah, siam biar lor banyak sura banyak alu ni mana? Siapa pun sahaja siapa banyak sura banyak lau mana? Sura no jangan ye lor dalih deh lubi lor. Lusam, lepas. Rasul ini awam yang sembilan tu dah lama. Enam orang ini leh siapa? Enam orang ini malah yang jaya. Sen enam orang bayar. Sejauh apa bingung ni? Jauh mana ini? Dalam biar ya biar. Jadi kau mih. Nada kuat. Biar. Di kalau ada mana? Mimi tu ya yang kau ni, wek kau ni. Yang tua, wen tua, yang tua sebi, lengan ni tekok masih jangan sebi awam yang duduk siang lu ngah. Seni dah tapi mesui ni ane ni, hala. Lu yang mu biu mu, hala. Besar nak lu. Ada kaki yang tua biu, sebi siang, ada kaki tin siang dua, sasa ya sebi siang dua. Siapa ini jadi biu bangun? Tadi sasa kuliu, lay biu, tewen ni, ane yang ni tewen ni. Tadi sasa kuliu, lay tewen ane yang ni tewen mau, hubat tewen, tiba tewen, nak tewen lay cila. Sulai ni berjumpa dengan tak kuen, tak kuen, tak kuen si biru. Tali bo, tadi saya sebutnya kena nali dah jadi biru, lupa. Tahu sih biru apa? Lala apa pun je, boleh ni jangan tiba kaji, tiba kaji apa lagi, lapau pi, lapau mari. Sulai ni berapa? Tak harus sial, evan lupa sial beri sedih, no, agung dia. Sulai, tali lupa biru. Tahu sih alam lapau biru, sih biru lawali. Sabi sih ka, kuen tak pare, tadi kau caya tak pare. Kari baik pun ni, sial sih tak sial pelai lupa pare, no sial lekam. Sulai kau bi, asal saya ya, sih biru awam yang duduk siang dua, mesuai orang ni. Asal saya ya, sebab awam yang duduk pun alunga. Selain yang sangat ya bosin yang lain, ada yang pula dia seni ini ni. Mesuilo, kuto kan, gaya tauban ni, yasih zia, petang zia pukul satu gua ya tauban ni, yasih zia dua. Tapi juga mahatamaya tu, yang mahatamaya tu juga sangat ya titi. Wema, ini lah juta kau yang lain apa. Tapi juga siaya mahatamaya tu, dia pun nasi lipan le yari. No, sopin le yari, lama jile yari, no, lama kopin le yari, no. Kaca yasih lu kore, piya bos, ya lu sama ni tu piya bos, kaji ya pula. Nasrul, sasaya ya, awam ni SMB duda si ma ati jawab je deh. Nasrul, oh, bau awam lah. Siapa? Oh, soalan apa? Bagi oleh balik. Oh, nak bangun. Oh, mesuhi lo ni ni. Adik yang biru baga mahatamia tu uang uang. Tambah dia gua ber. Tambah dia sotia cekau mayam eh. No, amia uduri aluri alai lo sotia cekau itu coba. Ini tu, sengaja uang mah. Tapi dia kah mahatamia tu sulle. Sengaja adik yang uang mah. Tapi dia tak buat. SMB awam ni jenis duda sini. Yasih balik me. Akhir ini telah dalam SMB yang lawan me jadi ane ni tu. Mimi ya, amiota. Tu mahu, mimi apa itu mahu, ule itu mahu, mimi ya, kau sahaja jika ada udiau, mimi leza ya atau cah, cah le itu udiau, muda itu udiau ah, auto, tu mahu ye, si le cah lasa ambil lagi, dah so ini kan kamu biar si biru tu dah lasi mati jahwe, siapa ada sudah jangan siaga, jauh ini, seni tadi mili dua, thalam biru, thaman biru, semua dah cah jiwa nanai jauh sudah jadi alit aku lasa ambil bawa, bayar dia dua jam dah lekumnya siapa, mami kau jawab.
ဒီမှာတော့တစ္ဆာတပါးကြောင့်ခင်ဗျားတို့ပိတ်စီနေတော့ပြန်ပြန်လည်းပို့လိုက်ရပါလိမ့်ခင်ဗျားတို့ဒီသူ channel ဒီနည်းပြရပါလိမ့်ဒီရှင်နည်းပြရပြီးဥယျာဉ်ကာလမြောက်ကဲတို့ဒေါ်လာ1000ကျော်ပြန်လည်ရရှိရပါလိမ့်ဒီကနေ့ပိတ်နေတော့ပြန်ပြန်ပို့လိုက်ရပါလိမ့်နှစ်လပါမြောက်ပို့လိုက်ရပါလိမ့်ဒီအရင်ကာလမြောက်ကဲတို့ဒေါ်လာ1000ကျော်ပြန်လည်ရွေးမှုရရှိရပါလိမ့်ဒီ